တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေတင်ပြဆိုလိုက်ပါရယ်ကျွန်တော်နေဆက်ပြီးမဲ့ Anime ကတော့ Demosuria Season 4ရဲ့ Episode 7အထိပဲဖြစ်ပါရယ်တန်ချီတို့ကျွန်တော်တွန်းနိုင်သွားလို့ Ino Scale လည်းအားကြမခံပဲလိုက်တွန်းတာရွေးနိုင်သွားပြီဟိုကောင်မှကျွန်တော်ကိုရွေးနိုင်သွားပြီငါပဲကြံတော့တယ်ဘာဖြစ်လို့လဲကွာငါကျွန်တော်ကိုမရွေးနိုင်သေးလို့နောက်လေးချက်ငါစီကိုမတွားနိုင်သေးဘူးဟမ်ဆာလာဟာတန်ချီတို့လည်းတွန်းသွားရင်းနဲ့တချို့ရွေးနိုင်သွားလို့လေးချက်ငါပြီးသွားပြီငါလည်းရေတခန်းချောက်နေပြီကြည့်ကြပါဦးအဲ့မှာကီယိုမေကရေတိုက်လိုက်ပြီကျေးဇူးပါလေ့ကျင့်ခန်းပေးပြီမင်းတို့ပေးခဲ့တာတွေအတွက်မင်းကအတိအမှတ်ပြုတယ်မင်းပပဲရွာမှာတုန်းကမင်းရဲ့ညီမလေးတက်ရွာသားတွေရဲ့အသက်ကိုဦးစားပေးခဲ့တယ်အဲ့ဒါကြောင့်မင်းကစံပြပဲမင်းကမင်းခုံယူတဲ့နဲ့အဲ့လိုမဟုတ်ပါဘူးနေစုကွာဆုံးဖြတ်ခဲ့တာမို့လို့လက်ခံလိုက်လို့အဆင်မပြေပါဘူးကလေးတွေကအာနေပြီးယူသားကြပြီမဲ့ကိုကောင်းစံတယ်ဒါပေမဲ့ဒီချတိတ်ကတော့မတူဘူးသူများတွေကကူညီပေးနေလို့လက်မမရောက်ခဲ့တာပါအဲ့ဒါကြောင့်ကျွန်တော်ကိုအတိအမှတ်မပြုပါနဲ့လေ့ကျင့်ပေးလို့လဲကျေးဇူးတင်ပါတယ်ဘာဖြစ်ဖြစ်မင်းကအတိအမှတ်ပြုတယ်ဘာလို့လဲဟင်အရှင်တော်ကမိဘမဲ့ကလေးတွေကိုဖះเจ้าမှာငါပြုစုပေးခဲ့ပူတယ်အလုံးကသွေးသားမတော်ဆက်ခဲ့ကြပြီမဲ့မိသားစုလိုပဲရိုင်းမဲကူညီကြတယ်ငါကအဲ့လိုမျိုးအမြဲနေချင်ခဲ့တာလေဒါပေမဲ့တညမှာတော့ငါစကားကိုနားမထောင်ဘဲနဲ့နေဝင်တာတော့ပြန်လာတဲ့ကလေးကဒီမွန်နဲ့တွေ့ပြီးသူသက်ရှင်အောင်လို့ဖះเจ้าမှာရှိတဲ့ငါနဲ့ကလေး၈ယောက်ကိုဒီမွန်ကိုချွေးမယ်လို့ပြောခဲ့တယ်ငါနေတဲ့နေရာကဒီမွန်တွေနဲ့ပတ်သက်တဲ့ပုံမြင်တွေရှိတော့ညတိုင်းဝစ်စတီးရီးယားပန်းနံကိုထူမြင်အိတ်ကြတယ်အဲ့တော့ကအမွှေးနှံကိုငြိမ်းပြီးဖះเจ้าနဲ့ကိုဒီမွန်ဝင်လာလို့ရအောင်လုပ်ပေးခဲ့တယ်အဲ့ချိန်မှာဒီမွန်ကဝင်လာပြီးကလေးလေးယောက်ကိုလည်းပြင်လိုက်တယ်တဲ့နဲ့မြောင်လောင်းတွေကိုကောက်ွယ်ဖို့လုပ်ခဲ့ပေမဲ့ငါစကားကိုနားမထောင်တဲ့နွားသုံးကောင်ကပါထက်ကန့်သွားခဲ့တယ်။ငါလိုမျက်မမြင်တယောက်ကိုအကူလို့မရဘူးလို့ထင်နေတာလေ။ငါစကားကိုနားထောင်ခဲ့တာကတော့စာယူပဲ။ငါလည်းစာယူကိုကောက်ွယ်မယ်ဆိုပြီးတခတ်ခဲ့တယ်။ငါအဲ့ကောင်ရဲ့လက်ကိုဖြုတ်ပြီးရှက်တီးပေးလိုက်တာပေါ့။တရှိကိုထူရတဲ့ခံစားချက်ကတော့ငရေပဲ။ဒီမွန်တော်လာမတိုက်ခိုက်ရင်ငါဘယ်လောက်ကျန်လဲဆိုတာကိုသိခဲ့မှာမဟုတ်ဘူး။မိုးလင်းတဲ့အထိရှက်ထိုးနေခဲ့တာပေါ့။အဲ့ညတော့ငါအကုန်လုံးကိုဆုံးရှုံးခဲ့ရတယ်။တနက်ရှင်ပြီးစာယူကိုကယ်တင်ခဲ့ရပြီမဲ့ဂျယ်ရီကိုတော့ငါတို့လိုက်လာဆိုပြီးပြောခဲ့တယ်။အရန်လန့်ပြီးစိတ်ချသွားလာမသိဘူး။ကလေးတွေကအဲ့လိုပဲ။ငါကတော့စာယူကိုကျေးဇူးတင်စေချင်ခဲ့တာ။သမီးတို့တက်ခိုက်ပြီးလို့ကျေးဇူးတင်ပါတယ်ဆိုပြီးတော့ပေါ့။အဲ့စကားချခန့်ရင်ကိုပဲရပြီ။ဒါပေမဲ့ကလေးတွေကတော့ကိုတက်ပဲကိုတွေးကြတာ။ဒီမွန်ကဖုံဖုံဖြစ်ပြောင်းသွားပြီးကလေးတွေပဲကြံခဲ့တော့ငါကလူတက်မှုနဲ့ထောင်ချခဲ့တယ်လေ။သခင်သားလာမကယ်ရင်ငါလစ်ပြီပေါ့။အဲ့ကစပြီးငါကဘသူကိုမှမယုံတဲ့သူဖြစ်လာခဲ့တယ်။မင်းကိုလည်းမယုံခဲ့ဘူးပေါ့။လူတွေကအချင်းနေဆိုးတွေကြုံရင်တယုတ်အမှန်ကပေါ်လာစမြဲပဲလေ။မင်းကတော့ထမပြေးခဲ့ဘူးမလိန်ခဲ့ဘူးနောက်ဆုံးအချိန်ထိအဲ့လိုနေနေတဲ့လူကနဲတယ်လေမင်းကထူကြတယ်လူတွေကိုနှလုံးသားနဲ့ကြည့်တဲ့ငါကပြောနေတာပဲအနာကပ်ကိုစိတ်ပူနေတာကတော့အလုံးပဲမင်းလမ်းမမရအောင်လို့ငါကူညီပေးမယ်ကျေးဇူးတင်ပါတယ်အစွမ်းကုန်ကြိုးစားပါမယ်ငါလေးချင်းကြီးကိုလည်းမင်းလုံနိုင်ခဲ့ပြီအဲနောက်မှာတော့ဝါဒီဆွဲနေကြပြီးတန်ချီတို့လည်းဇင်းနေစုကိုငါကင်သွားကြည့်တယ်အချိန်နေမရွှေ့သေးဘူးကွာမင်းခုတော့စကားတိတ်မပြောတာနဲ့စိတ်ပူနေတာငါတော့ငါလုပ်ရမယ့်ဟာကိုသိသွားပြီဘာဖြစ်လို့လဲဟင်ငါစိတ်ပူနေလို့ပါမင်းကတကယ်လူကောင်းပဲကျေးဇူးပါကွာငါတော့လူဆရာရှိတဲ့ကိုလုံးမရတော့မယ်။အဲနောက်မှာတော့တန်ချီတို့လည်းဂီယူရှိတဲ့နေရာကိုရောက်လာခဲ့တယ်။အဲ့မှာဂီယူနဲ့စာနေမီတို့လွေ့ကျင့်နေကြကမြန်ချက်ပဲဒါပေမဲ့မြင်နေရတယ်။ဘာဖြစ်တာလဲ?မင်းကငါ့ဦးနဲ့မတူဘူးဆို။水の呼吸、血の型、打ちしよう。နေလိုက်တာ။နေရာလုံးကဒုတ်တွေလည်းကျိုးသွားကြတယ်။ထိုးမယ်ကွာ။နေပါဦး။နားကြီးတယ်။ငါနာကတာကိုတားထားတယ်လေ။ဥဟာကီပြိုင်ပွဲလား။အဲ့ဒါဆိုရင်ကျွန်တော်တို့ကျွေးမှာပေါ့။လာစားနေတာလားဟာ။အတီပြောနေတာပါ။စာနေမီကဥဟာကီကိုကြိုက်တယ်မလား။မင်းကဥဟာကီကိုကြိုက်တာလား။ဘယ်ကြီးလဲတင်းပြီးထိုးလိုက်တာ။အိမ်ပါပြောသွားတယ်။စာနေမီဒိုးသွားပြီ။ဘာဖြစ်နေကြတာလဲ။ဟာရှီတာ training လုပ်နေကြတာလေ။စာနေမီကြိုက်တာကိုသိပြီမလို့နောက်တစ်ခါကြရင်ဥဟာကီဆောင်သွားပြီးပြေးဖို့လုပ်ထားတယ်။ကောင်းတယ်။ညာရောက်တော့အဲ့ကောင်နေဘယ်တဝေးထိုးနေကြတာလဲ။စာဦးတွေနဲ့လေ့ကျင့်နေရတာကလည်းလက်ရည်ကျတယ်။တန်ချီရိုကခေါင်းနေတာပဲ။လှမ်းဖမ်းလိုက်ပြီ။ဘာလဲဟာ။ပြောက်သွားကဟာဖောက်ခံလိုက်ရပြီဥပူရရှိကိအိမ်တော်မှာတော့အမနဲကသူ့ရဲ့လင်ကိုပြုစုနေကဆရာကြီးမိုက်ကယ်မူဆန်ကတော့သူ့ရဲ့အိမ်စီကိုလာနေပြီပဲဖြစ်တယ်အိမ်တော်ထဲကိုအထာကြကြနဲ့ဝင်လာရင်ရောက်လာပြီပေါ့ပထမဆုံးတွေ့ဘူးတာပါတော်တော်ဒစ်လက်နေတာပဲဥပူရရှိကိအဆုံးတိကျစုပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုထူပကျေးဇူးတင်ရှိပါရယ်